ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်24 ရက် 3 လ 54 ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအာတဝဝင်ရိုးချိုးရန်တရားတော်ပါရမလက္ခဏာရှိတဲ့နှိစ္စကလက္ခဏာရှိတယ်ဆိုတာသိရပြီသံဃာရဟတံဉာဏ်ကြီးကြောင့်အများလမ်းသိသိသိစိတ်ရှိရာရတိရတယ်ဒီလိုပြောမှာပုရိသစ္စာသေရံရရရာသာတဲ့နာမယတတ္တဆိုဤလက္ခဏာဆံသာခြင်းရရှိသဘောတရားကိုသမာဓိရဲ့ရှိနေသေရံရရှိသေရံရရရာသာတဲ့နာမယဘာမှမရရတာဘူးလို့ပြောနေတာပါအဲဒီကျင်းရင်ဒီရင်းဆံသာခြင်းရရှိဒီလိုကလည်းဆိုရှိတယ်ရံရရာသာခြင်းလို့ပဲဘုရားမှာဒီဘုရားမှာဟိုဘုရားခိုက်တုံခိုက်ကြံခိုက်ကြံနေလေအဲ့ဒီလိုမျိုးရမယ်ဘုရားဆိုရင်မှကြီးနေလို့ရှိရင်များတော့သေဝံရကြီးလို့လည်းညံ့နိုင်ဆိုတဲ့ဥစ္စာသူတို့ကိုဆက်တာဒါလည်းဘုရားဒီတိုင်ဆံဘုရားသေချာဘုရားအလူဘုရားနတ်ဘုရားဓမ္မဘုရားလူဘုရားဘုရားတရားမျိုးတော့ကောင်းမှာပဲသဒ္ဒကသစ္စာကြီးသူ့တန်ကိုရောညာဒီတတိကဘာသာလို့မဆိုရမရရာချတဲ့မနာမရတတ်တတ်ဆိုကျင်းကြီးကိုဉာဏ်နဲ့သင်တော်ခြင်းရရှိမလို့ညာနဲ့ဒီတိုင်းကိုသင်တာအဲ့ဒါလို့ဘုရားမြတ်ရှိနေရတဲ့ကဘာပြောင်းလာတော့မင်းနေနဲ့လောင်းနေမှာလို့ပဲသူတို့ဆန်းတယ်ဘုရားတို့ရှိရတဲ့ဘုရားကိုလောင်းနေမှာလည်းပြင်ဘာမှမရှိဘူးလောကမှာကဘာမှပါလဲရမှာတော့သိပြီးတော့ကိုသိပြီးရှင်းရပြီးတော့ဘုရားရှင်မြင်ရှင်းရမယ်လားဘုရားရှင်ရှင်းရပြီးအိမ်ရှင်းရတော့သိကြအိမ်ရှင်းရပြီးတော့နာရင်ရှင်းရတော့ကြောက်တယ်နာရင်ရှင်းရပြီးဒီရင်ရှင်းရတော့တရံရှင်းရပြီးဘုရားရှင်ရှင်းရပြန်တယ်ဒုက္ခသစ္စာကြီးသိလို့ဆိုတယ်ဒုက္ခသစ္စာကိုလည်းကြောက်ကြမလို့လည်းရောက်သွားတဲ့လောင်းအဲ့ဒါရောက်သွားတဲ့လောင်းရောက်စားပြီးဒုက္ခသစ္စာကြီးသဘောဒါကင်းရမှာအလို့ဘယ်လိုငါဘာမှပြောမှာတော့မမင်းနေတာနဲ့ဒီလိုလိုလောင်းမှာပဲလို့ဒါသိချတာဒီလိုမျိုးသိကြလိုက်ဆိုတော့ဆိုရမှာကြကြရည်နေဘယ်မှာကနေဒီကြတာပြောရမယ်ရှိပြီးသိတယ်ပြောလိုက်သိတယ်ဒီလိုပြန်ပြလိုက်ဆန်းတခြားပြလိုက်ဆန်းပြလိုက်ဒီလိုနဲ့မှာအဲ့ဒါငါတို့ဒီငါတို့ကမှမလို့ဘူးကျေရနေရရာစားလို့မနာမရတတ်တတ်သူသင်္ကေဉာဏ်နဲ့ဆန္ဒရှင်ရရှိအဲ့ဒါငါတို့မလို့ကောင်းလို့ရှိရင်ဉာဏ်ဉာဏ်နဲ့ဝိပဿနာလုပ်လို့ရတယ်မမလို့ရှိရင်သဘောရောသတ္တတ္တသူကကြာမြတ်မှာလဲလောကလုံးကြီးကတော့ကိုယ့်အကိုသိရလားလို့ဆိုတော့ဒီဆရာကြီးပြောလို့အသိဉာဏ်နဲ့ခင်ဗျားတို့ရောက်လာတာအဲ့လိုဒီလိုလဲနေတာကိုသိကိုယ်တော်ဉာဏ်ကြီးကမသိဘူးကိုယ်တော်ဉာဏ်နဲ့ခါကြရင်ဉာဏ်ကြီးမှဉာဏ်ကဒီပြောတဲ့ဘုန်းကြီးရဲ့ဉာဏ်ကြီးကခင်ဗျားတို့ဘယ်နဲ့ဘယ်နဲ့မရမဟုတ်တော့ဒီလိုက်ဒီလိုက်နားလိုက်ကြားလိုက်ဆိုလိုက်နားလိုက်ကြားလိုက်ဆိုလိုက်ဒီလိုမျိုးဒီလိုနဲ့နေမှာအဲ့ဒါပရိသဘောရောမလို့ရှင်ရှင်အဲ့ဒါကလည်းသိကြဘုရားကိုခေါ်တဲ့ဘောပါပဲဒီမှာနားသာစံပြီးကြတာမြင်ရတာနဲ့အများကြီးမှဘုရားကိုခေါ်တဲ့ဘောသိဆိုရနာဘုရားကြီးဆိုတဲ့ရုပ်အဲ့ဒီမှန်တော်ကိုခေါ်လို့ဆိုလို့ရှင်ငါတို့ဘုရားကိုဘာဖြစ်မှာတော့ဆိုရဟန်းလိုရမှာတော့ရှိနောက်ဆုံးကတော့နေခဲ့တယ်မဟုတ်လားဘာလို့လဲမရတာလဲရှိတယ်ဘာမှဆက်ကြလို့ဘယ်နဲ့ကောင်းကြပါလိမ့်မလဲဆိုတော့သိတယ်ကြည့်တာနဲ့ကောင်းကြဆိုတော့ခင်ဗျားတို့ကခင်ဗျားတို့ကြံဖန်တိုင်းနဲ့ကောင်းကြတာသင်တို့ကတော့လောနေတာကအမှန်ပါအဲဒီတော့ခင်ဗျားတို့ညနေမှရှင်းရမယ်အဲ့ဒါခင်ဗျားတို့ခန္ဓာကိုယ်ကြီးအကြောင်းကောင်းကောင်းသိရောတတ်ပြီးကြတာနေတာကဘုံ
bữa rồi tay lại như tập bị lắm dùng cùng thay nhau lên thì sao mà nó chỉ biết là chúng tôi sẽ làm rồi nếu mà chúng tôi khác được ở cái ra tôi sẽ được đúng không em muốn mà như vậy nhưng mà tôi hối mà bỏ ra rồi nhưng mà tôi hối mà bỏ nhưng mà tôi hối mà bỏ Bila pada perkara ni lagi, nyari perkara saya lagi kerana sendiri sahaja. Ada, bila lagi juga perkara nyari sendiri, nyari juga sendiri. Nyari juga mana dulu, nyari mana lagi saya ini, nyari juga ini, nyari mana lagi dana, nyari juga nyari, jadi Bagaimana jauh ni yang saya boleh yang ada yang ada yang macam ni ya. Macam ada yang ni ya. Macam ada yang ni ya. Macam ni, yang ada tu. Yang ni ada tu. Yang ada. Orang yang jangan juga. Mana yang dapat tu jangan channel itu. Mari mana ni channel mana. Dia mana kami sini juga ni. Itu bagi mana ni. Macam mana orang juga balik ni. Lama tu mana orang saya ke bersih ni orang mana. Orang orang selama mana ada bumbu kalau balik. Itu juga. Kalau nanti, dah mana, jadi dah bersih. Yang ada, orang yang ada itu, kami juga berjual dia. Nah, jangan malam malam aja. Jangan malam pun, jadi, jangan malam ini nak bawa. Ini baru langgar kalau langgar ni. Sendiri untuk langgan ni kan, apa? Sendiri untuk orang itu sebagai guru jadi sah. Macam mana guru sebagai guru, sendiri kalau kan cuma langgan ni sahaja, kan? Mana? Ada orang langgan ni, cara berjual orang ni, apa? Langgan camnya, cara berjual, apa orang ni? Ada tu perkara ni lagi. Sesuatu itu, mari kita mesti baca. Sesuatu nak orang yang surah, sendiri sahaja. Ada, dulu orang makan itu, orang semua, orang menari kali tidak. Ini kalau orang ada, ini langgan pandai. Ada, orang itu dulu orang Selai ni bangnya. Mana baru di mana yang berada saya baru. Sebenarnya mana lagi? Sebenarnya mana lagi? Kalau orang mana jangan macam mana. Boleh kan? Melayu. Tidak boleh macam mana. Melayu dia ada. Karena ini macam mana amal itu melayu. Bila ini macam mana sama sendiri sana melayu. Nanti dia nak melayu. Kau dah ada ni dah. Kau dah ada dia tak ada. Jangan kan Allah watan. Lain kau dah ada dia. Kau dah macam ada dia. Allah watan ni macam. Ini semua. Allah lagi ada. Allah lagi ada. Jangan orang ada. Ingin saya nak mengajar itu jangan. Orang berkata kerana saya juga lewat channel sini. Mereka dia biar lagi. Mereka promosi. Mereka promosi. Biar lagi. Ada kerana awal jangan ada. Awal jangan ada. Sudah lagi dulu, dah sudah lagi dulu. Juga ini dulu mai sahaja.
ကဥပ္ပန္နသံဃာရမှတ်ထိုက်ကြရမှာဒီကျင်းနေတာနော်ဒီဘက်ကငါတို့ကုသကာကုသကံတွေမှတ်ထိုက်ကြမှာဒီလိုကြီးကဒီဘက်ကဇရာနဲ့မရဏဇရာဟိုရမရဏဆိုတာသိဒီဘက်ကဘာလဲဒီဘက်ကဘာလဲဥပ္ပန္နဥပ္ပန္နဥပ္ပကံကျင်းတယ်ဒီဘက်ကဘာလဲဇရာနဲ့မရဏအဲ့ဒါကိုဘာလို့ခင်ဗျားတို့ဘယ်လိုကလဲဘုံမကြတာပဲငါတို့လည်းတော့ဘယ်လိုလဲဆိုတော့ရှင်းပြမယ်ရှင်းပြရတယ်ဘာမှမဟုတ်ဘူးဒီကကြီးတဲ့ပုဂ္ဂိုလ်နားလည်ပါလိမ့်မယ်ဘယ်မှာတပေါင်းဆိုတော့ပြည့်ပြီးရလားအလောကဓာတ်ကိုဆိုင်တဲ့ဥစ္စာကြီးကတပေါင်းဆိုင်အပေါက်ကြီးဟာနော်အပေါက်ကြီးကတပေါင်းကိုခေါ်တယ်အဲ့ဒီအဝိဇ္ဇာနဲ့ကဟာတပေါင်းမှာနော်ဘယ်မှာပြီးတော့ဥပ္ပန္နဥပ္ပကာအကုသိုလ်ကံတွေဆိုတာကကုသိုလ်ကံကအဆက်သွားအကုသိုလ်ကံကအောက်သွားဟုတ်လားဒီဘက်ကကုသိုလ်ကံဒီဘက်ကလည်းအကုသိုလ်ကံဒီဘက်ကကုသိုလ်ကံကုသိုလ်ရောမြည်လို့ရဒီဘက်ကကုသိုလ်ရောက်တဲ့ကံတွေကအနတ်တွေရောက်တဲ့ကံဟုတ်လားဒီအကုသိုလ်ကံကလည်းသိစ္စာမှသွားတဲ့ကံဒါကအပေါ်သွားတဲ့ကံဟုတ်လားဒါဓာတ်ကိုလည်းမှတ်တိုင်းမှာဓာတ်ကိုလည်းမှတ်တိုင်းဒါအလို့ကသမာဓိကိုပဋ္ဌာန်းမှာဒါလေးကောင်းစိတ်ဒါလေးကောင်းစိတ်ကြတယ်ဘုန်းကြီးကအလို့ကဓမ္မဘာလဲတောင်းလို့မှတ်တာကဟုတ်လားဒီတကားတွေကဘာနဲ့ကြည့်လဲတောင်းမှကြည့်တယ်တောင်းနေပြီးတော့ပဋ္ဌာန်းလို့ရှိပြီတောင်းလို့ရှိဟုတ်လားပဋ္ဌာန်းလို့ရှိပြီတောင်းလို့ရှိပြီပဒနာရှိပြီးတတ်တယ်လည်းရှိပြီးဆိုတော့ဒီတော့ကဆင်းရဲတဲ့သုံးကြည့်တဲ့အခါတမ္ပကိုပတ်ချတာပြောတယ်။ဒီကပတ်ဟုတ်မလား။အဲ့ဒါဆိုတော့တမ္ပကိုကြည့်လို့တာအောင်မှဒီတော့မှမင်းအဲ့ဒါဆင်းရဲပြောကြတယ်။ဘာမရဏဆိုတော့ဆိုတာတောက်ကိုကျုံပါဆိုလို့ပတ်ဘာမရဏတွေကတောက်ကိုကျုံပါဆိုလို့ပတ်ဒီကနေဒီတော့ရဒီတောက်ကိုသိနေတာနော်။ဒီမျိုးကဘာမရဏဘာနဲ့ဒီတမ္ပကြီးနဲ့ဟုတ်ကလားအဝိဇ္ဇာတနာဘာနဲ့ဒီလဲဒီကံလေးကြီးဘာနဲ့ဒီလဲသရမရဏဘာနဲ့ဒီသမတ်ဆိုကြီးနဲ့ဒီတော့ဒီရောနဲ့မှာတော့ပါသေးတယ်ဗရဏမှာတော့ပါသေးတယ်ဓမ္မအဲ့လိုဒီဘုန်းကြီးဆိုတာဒီဟောလာပြီဆိုဘုန်းကြီးပေါ်တယ်ဒီဘုန်းကြီးမှာဒီအာတော်ဆိုတော့ဝင်ရေးကြီးကိုပတ်အာတော်ဆိုတော့ဒါနဘုံတွေဝင်လို့ရှိရင်ဒီလိုမျိုးကတခါတော့လက်ရလို့ရှိရင်ဒါနဘုံတက်တာလားဒီဘုံတက်တာပေါ့ဗျာဒီလိုမျိုးလာလို့ရှိရင်ဒီတိုင်းကလည်းဒီတိုင်းကလည်းအောက်ထက်အောက်ထက်ရင်းနေတာတော့မဟုတ်ဘူးလားနော်အောက်ရဲ့ထက်ကသေးရမရှိလို့ဗျာအဲ့ဒါအောက်ရနဲ့ဒီမှာတော့ဒီလိုကငါအောက်ရခံရတာဟုတ်လားဒီကံကောင်းတဲ့ခါကျအကုသိုလ်ကံကအောက်မြောက်ဘူး။ဒါမျိုးတော့ဒီလိုမျိုးလက်နိုင်ဆိုလို့ရှိရင်မှန်နေရတာအောက်ရောက်ကြရမှာဖြစ်ရတယ်။ဟုတ်ကလား။လိုက်ဆံတယ်ရ။အမှန်တော့ဒီလိုလက်နေတယ်လို့နားလို့ဆိုမှတ်တာ။ဒီကရာကြီးနဲ့ဒီကတ်တွေနဲ့ဒီတန်တကြီးနဲ့လက်နေတာလေ။တန်တန်နဲ့ဒီလိုမျိုးလှိမ့်နေတာ။ဒါခါကျတော့ဒီလိုလှိမ့်နေတာ။လှိမ့်တဲ့ခါကျတော့အထက်ရောက်လိုက်အောက်ရလိုက်ဒိုးရလိုက်ဘယ်လိုလဲအဆောရလိုက်အောက်ရလိုက်ဒိုးရလိုက်သုံးရလိုက်လို့မိုးတဲ့ခါကျတော့ဒီလိုညံ့သုံးနိုင်ရလားမသုံးနိုင်ပါဘူးခင်ဗျားတို့အဲဒီလိုမသုံးနိုင်ကြလို့ဆိုတော့ဒီလိုမျိုးကိုဗရမရဏဆိုတဲ့ဒီတက်ကြီးတွေကလည်းတောက်ကိုကျုပ်မှဆိုရတယ်ပတ်ဒီကုသကအကုသကံကိုယ်ကနာဆိုဒီကုသကအကုသကံရဆက်ပေါ်လိုက်အောက်ဆံရဆက်ဒိုးရလိုက်ဒီလိုကုသကံတွေစပြီးပို့နေတယ်ဒီလိုနဲ့ဗရမရဏကုသကံပို့လို့ရှိရင်ဗရမရဏကပို့တယ်လိုက်တာအကုသကံပို့လို့ရှိရင်ဒီကကုသကံပို့လို့ရှိရင်ဒီကအကုသကံပို့လို့ရှိရင်ဒါကြောင့်ဗရမရဏအပတ်ကြီးနေဒီလိုဗရမရဏတရားတော့ဆိုတိုက်ပြီးငါတို့ဒီတိုက်ကြီးကပုံပွားတယ်ခင်ဗျားတို့ခန္ဓာကိုယ်တွေကခင်ဗျားတို့ခန္ဓာကိုယ်မှာဒီအုပ်စုထားတော့ဆိုဗရမရဏအုပ်စုဒီကဗရမရဏတွေအုပ်စုဘယ်လိုလဲဗရမရဏတွေအုပ်စုတယ်ခင်ဗျားတို့ခန္ဓာကိုယ်လှည့်ပေးနေတာကဘုရားတဏှာကလှည့်
ဝိသနာပရောင်းမကြည့်လားအဲ့ဒီအာရဆိုတော့ပြောရလက်တယ်ဒီအဲ့ဒီဒီလိုလာလို့ဆိုရင်အဆွဲရလိုက်အောက်ရောက်လိုက်ပြေးရောက်လိုက်ဒီလိုမလုပ်နိုင်ဘူးလားဟောကြရတော့အဆွဲရတဲ့အမှုမှာပြေးနေတယ်ဘာမှပါဘူးဘယ်နည်းဆက်လဲရောက်ကြတယ်လို့ဘာလို့ဆက်ရောက်ကြတယ်ဆိုတော့ကံပါအသိမပါတာဒါကြောင့်အောက်ရောက်လာလို့ဆိုတော့ဘာလို့ဒေးရောက်လာကြလဲဒါမှမဟုတ်ဘယ်ဘဝရောက်လဲသိရမှာပြောတာကျင်းလားဘယ်ဘဝရောက်လဲဘာဖြစ်ဘောရနေတာဘယ်ကြီးရောလဲအောက်ရောက်လိုက်ဆက်ရောက်လိုက်ဒေးရောက်လိုက်ဘောရရတယ်အဲ့ဒီဘဝတွေအကွက်ကြီးတဲ့ဇာန်ကနာတွေရောက်နေတဲ့ဘဝမင်းကတအားရောက်ဆက်ရောက်ဒေးရောက်မင်းအိုးသေးရမှာဆိုတော့အကွက်ကပါပြီးတာဒီနေ့လားအဲ့ဒါဒီကြောင်းကြီးရဆောင်းလိုက်တဲ့ဒီမှာဝိဇ္ဇာတဏှာဆိုတဲ့တရားကြီးရတဲ့ဆင်္ကားလေးကသိတယ်။ဆင်္ကားလေးလုံးနာမကူတာဝိဇ္ဇာပဲဗျာ။ဟုတ်လားကိုယ်ကိုယ်ဆင်းနေတဲ့တဏှာဟုတ်လားကိုယ်ကိုယ်လုံးနာမကူတာရောဝိဇ္ဇာပါဗျာ။ကိုယ်ကိုယ်ကိုယ်နာမပြန်ဘူးဆင်္ကားလုံးဆိုတာအဲ့ဒီတရားကြီးရတဲ့ဆောင်းလိုက်တဲ့လမ်းလား။ရောင်းလည်းတိတ်ဆိုင်တာပဲ။ဒီလိုဆင်္ကားလေးကြီးကကြီးတယ်လည်းကြည့်ရပါလိမ့်မကြည့်ရပါလိမ့်။ဆင်္ကားလေးကြီးကအကြည့်တွေကအပယ်လေးကြီးရပါလိမ့်။သူ့တောင်းနဲ့လောက်ထားတယ်ဘုရား။မှန်လား။အဲ့ဒါဒီကောင်းကောင်းကလည်းအောက်ရောက်လဲဆွဲရောက်လဲနေနေဆိုတော့တန်ရရှိလို့လုပ်ကြလား။ဗရောင်းကလေလိုက်နေတာဒါတွေကသူတို့ကဗရောင်းနဲ့ဆွဲရတယ်လို့ပြန်တာမလဲဘူးလား။လေရမ်းနေနေကြတယ်ဒီဘုန်းကြီးပြတ်မလားမပြတ်ဘူးလားဆိုတော့ဗရောင်းကအပတ်ပြပါတယ်။ဘယ်နည်းနဲ့ပြတ်။တန်တကြီးကရင်းကြီးတန်တကြီးကတော့ဘယ်နည်းမှကျွန်တော်တို့ပြည့်ချရရှိတယ်။အဲ့တော့30ဘုံမှာကျွန်တော်ဒီဘုန်းကြီးနဲ့ကျွန်တော်ဆက်တယ်။ဒီဘုန်းကြီးတော့ကျန်တယ်ဒီလိုပဲဒါကြောင့်နောက်တော့ဒီဒုက္ခသစ္စာဆိုတာဒီပုရိသစ္ဆုတ်ခံစိတ်ရန်တွေကရချတယ်ဒီပေါ်လိုက်မလားမနာနဲ့ရက်တည်းရတယ်ဆက်ပြီးလုံးနေလာအောက်ရောက်လိုက်ဆက်ရောက်လိုက်တောက်ကြရဆက်ရောက်လိုက်ပေါ့ကွာရောက်ချင်တယ်ကွာတမကြီးရတော့တောက်ဟုတ်ကလားအဲ့ဒါနဲ့ဒီလိုမလုပ်တဲ့သိစရာပါသူကရမောင်ရဆက်ဒါမှမဟုတ်ဆိုတော့အကျိုးပတ်ကြီးကအမှန်ဆိုင်ကြီးဒီကောင်ကဗရမောင်အကုတ်ပါလားသူတို့ကကြောင့်သူတို့ကလူကောင်နဲ့ဇာမနာကိုအကုသိုလ်ဆိုးကောင်ဟောဗရမောင်အကုတ်ပါလားနဲ့အမှတ်တော်ကြီးဖြစ်လာတော့ဒါတော့ဇမောင်ကြီးဖြစ်လာအတော်ကြီးဖြစ်လာဒါပြန်ကြရလို့ဒီလိုကြီးမကြည့်ဘူးဟုတ်လားဒီလိုကြီးမကြည့်ဘူးဘယ်မှာအကြံရမြင်ရတာအဲ့ဒါမြန်မြန်ခင်ဗျားတို့ဒီလိုကြီးအဖြစ်မှလောက်အောင်လုပ်မှရမမရရင်မခင်ဗျားတို့သိချက်ရတဲ့ကောင်မှန်ပါဘူးသိချက်ရတဲ့ကောင်မှန်ပါဘူးခင်ဗျားတို့သိတယ်ဟုတ်ကလားဒါမျိုးနဲ့သိချက်ရတဲ့ကောင်ပါဘူးဒီကလူသိတယ်နောက်တော့ခင်ဗျားတို့သိတယ်မျိုးတော့နောက်တော့ချက်တဲ့နှစ်တော့ဖြစ်နိုင်တယ်ဒီကပြည်ကငါထဲရအောင်ဒါကမျိုးရတယ်အဲ့ဒီကံအောက်ရောက်ရတယ်လားဒါကြည့်နေကြတယ်အဲဒီကျန်တဲ့ကျန်တာတွေရှိသေးတဲ့ကာလနဲ့ဒီလိုမျိုးကိုတလည်းနဲ့လိုက်နေတာပဲဒီဗရောင်းနဲ့ကောင်းဘာကြည့်ရလဲမပြုတ်ဓမ္မကိုကြည့်ရပြင်းလို့ဒီလိုမျိုးတော့ပြတ်ဘယ်မှမပြတ်ဒါခင်ဗျားတို့ခန္ဓာကိုယ်ကြီးဒီကအာရဆိုတဲ့တရားလက်သိတယ်အာရလက်သိတယ်ဘာလို့ဆိုတော့ကာမတော့ကာမဘုံကိုကျင်းတဲ့ခါကျတော့ကုသကံဖြစ်ပြန်တယ်ဟုတ်လားဘောဆင်တဲ့ခါကျတော့အဲ့ဒီကောင်နဲ့နဲ့ကျင်တယ်ဘုရားတရားကအောက်တိုင်းကိုကျတဲ့ခါကျအောက်ရဲ့တယ်အပေါ်နဲ့တယ်ဒုက္ခနဲ့နဲ့တယ်အဲ့ဒါအာရဝင်ကြီးရဲ့ခက်နဲ့တယ်အဲ့ဒါခမရကနာဝိဇ္ဇာကနာရရှိနေတော့ဟုတ်တယ်ဒါကြောင့်ခမရကနာရှိတဲ့ဝိဇ္ဇာကနာပြီးအလျောက်တော့ခမရကရှိတဲ့ကုသိုလ်မျိုးအကုသိုလ်မျိုးကပါတော့ဟုတ်တယ်အဲ့ဒီတော့ဒီနေ့ဓာတ်တွေနဲ့သူကခန္ဓာကြီးဖြစ်ပြီးဖြစ်တယ်နော်အဲ့ဒါဗရမရဏကဘာနဲ့တူတယ်ဆိုတော့အမေရသမတ်ကိုကြီးနဲ့တူတယ်ဒီသမတ်ကိုကြီးကလည်းဒီခန္ဓာနဲ့ခန္ဓာကိုအုံမှုမှမတူဘူးဘယ်တော့မှမလုပ်အောင်ဆက်ကျမ်းလားအဲဒီလိုလုံးနေကြတော့မလားလို့ပြောလိုက်လုံးဝမလုံးပြန်ဘူးလုံးဝမလုံးနေတယ်ဟုတ်ကလားလုံးဝမလုံးပြန်ဘူးလုံးဝကတော့လုံးနေတယ်ဘယ်လိုမှလည်းနေရတဲ့ဥစ္စာကဒါတော့ဥပဒနာ
နာလို့လုပ်ပါဘူးဟောဝိပဿနာလို့လုပ်ကြပါဆိုတော့ဝိဇ္ဇာကဝိဇ္ဇာပြောင်းဟုတ်လားတဏှာကတော့မလို့ကြောင်းတက်လိုက်တော့ဝိဇ္ဇာနဲ့ရတယ်ဒီကတိုင်းကြီးပြောရင်ဒီတော့ကိုသုံးချမ်းလားဒီကမှကိုရောက်ပြီးတော့အောက်ကြတယ်မကြဘူးဒီလိုလေးကိုကျွန်တော်တို့လောက်ပါဆိုတော့ကျွန်တော်တို့အချင်းကြီးရတယ်မအားလို့တရားလည်းလုံးနေတာကိုဟုတ်ကလားလုံးနေတာကတော့ကျွန်တော်တို့သိကြမလို့ရောက်ဘူးလားအဲဒီမှာဆိုတော့လေမကောင်းတော့ဘူးဒီလိုပြောရကောင်းတယ်လားမကောင်းတော့ပါဘူးအဲ့ဒါကျွန်တော်တို့ကဒါဆိုလို့ဒီကနေ့ဒီဟာဒီကနေ့ကြီးကအတော်ဆိုးတဲ့မှကြီးတွေပဲလို့ဆိုရင်ကျွန်တော်တို့ဒီနေ့တော့ပြန်ဆန်းနေတယ်အခုဒီကပုံစံကြပြလိုက်တော့ဘုရားနဲ့ကပကောင်းကိုကျွန်တော်တို့မလုပ်ဘူးဒါကြောင့်ကြော်ကောင်းလောက်ကြလာလို့ရှိရင်စံလောက်လောက်ဘူးလားဘာလို့ဘာဖြစ်နေလဲဘာလို့ဒီလိုဘာလို့ဒီလိုတောက်ကြကြလဲဘာမှမပြောဘဲနဲ့ကမ္မဆိုကြီးကဝိမလုံးကြပါအဲ့ဒါကျွန်တော်တို့ဒီလိုနဲ့ဒီကမှန်းအကျိုးကြီးနဲ့တော့သိလို့ရပါဘာကြပါ့ဟုတ်လားဒါကဥဒင်းငါလားဒါကရောမြဲလားခေါ်ရလဲအားရလဲအဲ့ဒါရောက်ကြညာဥဒင်းဘယ်လိုရအောင်လုပ်နေလဲဆိုတော့ဝိဇ္ဇာရဏလေးကြီးတော့ဗြဟ္မနဲ့ဆက်တယ်ဝိဇ္ဇာနာကြီးကဗြဟ္မကိုအားတော်ဝင်လို့တက်ပြီးဆက်တယ်ယုံကြည်တယ်အဲ့ဒါလည်းကြာဘူးကဲဒါဆန်းတော့ကနေလားဒီအပြောင်းတော့မှာလဲဟုတ်တယ်နဲ့တနာမသေးသေးကြလားပါလို့ဟုတ်လားဒီတော့တည်းဒီတိုင်းတော့ကျမ်းမကြဘူးပါပဒမိဆိုင်နေမှာဟုတ်ပဒကအမြဲတမ်းကြီးလို့လောက်တာခံခိုင်းခိုင်းညာဆိုလို့ရှိရင်ခင်ဗျားတို့ကဗံပေါင်းကြီးပတ်ခံတာလို့ရှင်းလားပြောစရာကမရှိဘူးမန်ကြီးတဲ့ဗံမျိုးတောင်ဟုတ်လို့မရဘူးဟုတ်ပါဘူးလားအဲဒီလိုပြနေတယ်ငါကတော်တော်ရကြတော့ဝိပဿနာလို့လုံးလာတယ်ဒီကောင်ပြဒီကောင်ပြရင်ဒီတော့ဒီသမတ်ကိုကြီးဘာလို့ဗရံချိုးကိုကြည့်ဒီလားဗရံချိုးကိုရေးကြည့်တယ်ဒါကခင်ဗျားတို့ကဗရံချိုးလို့ပြန်ဗရံတောင်လဲနေလို့ဒီကနေ့နဲ့ဗရံနဲ့ခင်ဗျားတို့ကတောက်လဲတန်ပတ်ကိုလဲကြည့်အမှားလေးတွေရမတွေကလားဟမ်မာရင်းရလားခင်ဗျားတို့ကဘုရားပြောတော့ဘုရားပကံလဲနေတယ်ဘောက်ကိုလည်းလဲနေတယ်ဒီလိုကြီးအိုရင်သူ့ကိုဒီတန်တာကြီးကိုလုံးအောင်လို့ဒါတော့ဘုရားဆိုလို့ရှိရင်မလုပ်ဘူးဟုတ်လားလဲပကံကြီးမှာလဲနေလိုက်တယ်ဆိုငါတို့ကျောင်းမှာခင်ဗျားတို့မှာပကံလဲတဲ့ဆိုရင်ဓာတ်လဲတဲ့ဆိုရင်တန်ပတ်ကိုအောင်းနဲ့ဘုရားတယ်ဆိုရင်ကခင်ဗျားတို့ဆက်ရင်ဒီဆိုင်ကအတလည်းနေငါဟောင်းမကြံလဲလိုက်ရင်ငါမကြံလဲလိုက်ရင်ဆိုတော့အနလိမ့်တောင်းပေါ့ဗျာသိပြီလားဒါပဲဆောင်းရင်ကဒီစိတ်ဆောင်းရင်ကပဒံကောင်းရင်လည်းပဒံနဲ့လို့ဟုတ်လားဒါမကောင်းရင်သံပတ်ကိုမကောင်းရင်အဲ့ဒါလည်းခင်ဗျားတို့ဆန္ဒကိုလည်းမသိဆောင်းရင်အခုဟောင်းကြီးလည်းဘာမှမဖြစ်ပါဘူးတပတ်ရမကြသေးပါဘူးဘုရားလည်းလောက်ထားရတယ်ကလည်းအကြောင်းများနေတယ်ဒီကထားလာတယ်လုံးမကမရတယ်ဟုတ်ပြီလားဒါဆိုငါလည်းကမရတယ်ဒီကကြောင့်တက်လိုက်တော့ရတတ်ရအောင်ကြာတတ်ရဒီကအောက်ကောင်းကသုခနာကြီးပြုတ်မှကြံလို့ရှိရင်သုခနာနေရာမှာဒီတောက်တတ်တယ်ဒီတော့ကြာခန္ဓာတွေပဲကသုခနာဥဒ္ဒကံဆိုတာခန္ဓာတွေဒီလိုလူခန္ဓာကြီးပြည့်စုံမှကြံလူကစူတောင်းထားပြီးတတ်ထုတ်တာဟုတ်မလားမခန္ဓာကြီးဆုံးမကြရင်နော်မခန္ဓာစူတောင်းပြီးတောက်စားထုတ်တာပြီးတော့ဟုတ်လားဒါတော့လည်းဓမ္မဝိနည်းအပိုင်းမြတ်သောအကုသိုလ်တွေလည်းတစ်ခါအကုသိုလ်ကံတွေလည်းခင်ဗျားတို့နေတိုင်းစားထုတ်ထုတ်တာလားအဲ့တော့ဒီတောက်ကြစားထုတ်တာတော့ဝိဇ္ဇာတဏှာရှိလို့လုပ်ဖြစ်တာမလားတာတွေကဘုရားဗြဟ္မကြီးကတော့ဝိဇ္ဇာတဏှာပူလို့ကြီးဖြစ်နေတာဝိဇ္ဇာတဏှာရှိလို့ဒီတောက်ဆိုးရတော့ဆိုတော့ဝိဇ္ဇာတဏှာကလည်းဒီကဝိဇ္ဇာတဏှာကလည်းအတုတ်ထားပေါ့ဒီကမှစူတောင်းပြီးဒီလိုကုသိုလ်တွေစူတောင်းနေလို့တဲ့အကုသိုလ်တွေကလည်းထောက်ဖြစ်တယ်လဲကလားဒါကဒီကံပတ်တွေကလည်းသရမဏတွေကလည်းအဖြစ်ဖြစ်မှာပေါ့ဟုတ်ကလားအမသုံးလို့ဒီကလားခင်ဗျာ
Itu lah. Dan gara-gara teman-teman di dalam. Ada kali mereka. Sudah gara-gara mana sangat lama lama. Jumlah sudah lama. Jumlah saya beri mana mereka. Ngaji mereka. Beri berapa. Saya jawab. Saya jawab. Apa tahu ni? Dua. Naya saudara bini dah huma terbaik di Malaysia ni. Dia riwayat yang ada lagi ada bini kalau kita jadi. Satu. Dan tadi ada yang tahu satu. Tambah dia kan. Bukan dia kan. Ini satu macam sahaja. Saya nak. Saya nak. Melayu satu. Barang sudah. Melayu baca le. Saya. Nada kan. Macam apa? Dekat mana apa? Dua apa? Mana apa? Saya. Boleh dekat mana? Asal tu saya mana? Mana yang ini? Mana yang ini? Jangan ada ni lah. Dekat. Jangan ni ada ni lah. Dekat sini. Dekat siapa? Orang itu tu ya, itu saja. Jadi hari ni yang sama lah sudah. Orang itu tinggal juga. Jangan aja bayar lagi juga masa tangkar lah. Tangkar huwa mesti tu. Jangan dulu orang ada supaya tidak lah. Supaya tidak terus saja. Kemarin betul. Kami dah ni macam ni. Kami ni jangan ada jual, itu dulu. Tapi kalau lepas, ayam dah jual. Mesti ini dah jual. Alah, semua lewat baju dah kalau mula jual. Ni yang mahu, bukan mana ada jual sesuatu cara, kita tahu. Kalau sesuatu cara mau dah jual, tangkap kalau ini kalau mau tu nak yang kita aku tu mau ni jual. Itu dia, aku tu tak jual. Alah, ini kita kerja pula. Anak itu macam dia asa baris supaya lepas. Kita juga ni lepas. Mana? Dekat orang mawar ni dekat. Sini gondu kita lah. Mana tu? Makan yang kami susu. Susulah. Aku tu tak dulu semua. Aku tu tak bangga. Jiwa mah tu. Maka lara ni macam tu pun ada. Tak bangga. Mereka nangis. Mereka nangis itu berapa awak? Berapa? Mereka nangis kalau cara mau sih. Ayolah. Ini kan cara berapa menunggu. Juga dengan si yang berapa tu cara. Juga dengan si yang berapa ni yang mana mati dia ni lepas ni lagi. Hari juga berapa mereka orang semua ni. Kan juga macam macam. Supaya orang itu. Ayolah. Majornya yang mana ni orang? Mana ni yang boleh cara. Kalau mereka lepas sih, melomba tak. Kenapa kau malah jadi? Jadi lah. Kenapa kalau dia ni orang? Jangan datang ke. Terus jangan datang ke. Jari jangan balik. Bukan kenapa jari? Kenapa? Lagi. Kenapa kau ni berani sih sudah tahu? Siapa? Itu jadi mana? Itu jadi. Itu jadi mana? Ayolah. Itu jadi mana? Kita ni selalu. Itu mana dan mana? Karena dua orang jangan itu sendiri. Nalar sendiri apa? Surat. Dua orang itu kan orang Malaysia. Lepas itu semua ni jangan ni jangan ada ni. Ini ya sudah sama sudah aku tu kan kau. Dia aku tu kan sudah. Nama kalau supaya boleh cara pelak tu. Buku dah kan dah suria. Hang tu macam tu dah sebenarnya kan jadi. Buku dah. Hang tu hang dia berasa. Hang macam sini baru lepas lah. Bukan ni lepas lah ni. Anda lepas lah sudah. Jadi ni jauh lah siapa. Jadi jauh lah dengan siapa ni. Ada. Alam mereka bagaimana saja. Kalau saya anda, awal jangan sana awal ya. Awal jangan mati, sana awal mati.
အဝိဇ္ဇာကလည်းဝိဇ္ဇာမဖြစ်တဏှာကလည်းမသေးဆိုတော့ဒီပရောင်းကြီးကဘယ်နဲ့နေကြလဲနေဝင်တာဟုတ်လားပကောင်းဆိုးမှသာလင်ဒီကုန်းကြီးပုံစပ်ပြီးတဲ့ဥစ္စာကိုပကောင်းကလည်းပုံပြီးကြတာခိုင်းမူလပါလာရကြီးကခင်ခန့်လိုက်တာယခုဒါပြည့်ရင်သာထုမှလည်းလှုပ်ထားတာတွေကလည်းမနှက်ဘူးဆိုတော့ဒီကုန်းကြီးတော့ဖြင့်ဘလောက်ခိုင်းတော့လှုပ်ထားတာကြံပြည့်ဘူးဟုတ်ကဲ့ဒါကြောင့်သံဃာဝါဒီတော်ကြီးဆိုရတဲ့ကြံသွားတယ်ဒီကုန်းမပြည့်ဘူးပြည့်ကြလားအမှန်လည်းလဲနေတာလေဘယ်နည်းမှမပြတ်ပါဘူးတဲ့နောက်ရတဲ့ဘုရားကဥပဒနာဉာဏ်ဆက်ပြီးနဲ့တွေ့လို့မှဆရာတို့မလုပ်တော့ဘူးလို့ဆိုလို့ရှိရင်လည်းနောက်ရတဲ့လည်းဆရာတို့လုံမလို့ဘူးလုံလာတော့ကျမ်းလားအဲ့လိုလုပ်ကြလုံရတာကဆံတဲ့နာလေးရှိဖို့တော့ဆံတဲ့နာလေးဒီတရားမျိုးကိုဆံတဲ့နာလေးရဖို့ကိုယ်ကတော့ပုတ်မြင်ခံလာတာကျမ်းလားဒါနဲ့ဆောင်းကဘာတွေလုပ်ကြကြတော့မလို့ရှင်းတောက်ပြန်တောက်စားတယ်။ဘာမှဖြစ်ကြ။ဗရံကျဗရံစားတယ်။တနေ့ကခါလုံးမရသရုံးတဲ့ဥစ္စာ။ဆက်လိုက်ကြည့်ချင်း။ဆံဃာတို့ပြုတဲ့ဒါနာလေးရောက်ဒါလည်းကောင်း။ဆံဃာတို့ဝါရံတောင်းတာသရုံးကြီးလေးကြီးပြီးစောင့်နေတော့မရဘူးလား။မရဘူးလား။ဟုတ်ပြီလား။မရဘူးလား။ဘယ်တော့ဘုရားကလည်းကျွန်တော်ဝေးရတယ်။ဘာလို့လဲ။အပြောင်းများတာဟုတ်လား။ဟုတ်လား။ဘယ်ဆိုတော့အခါသားလိုက်ပါလားသူ။ဟုတ်လား။အဲ့ဒါဘုရားကြီးတော်ကဘယ်လောက်ကုန်တယ်လားပြောတာဘုရားရှိခိုးများဖို့ခဲ့။သူဘုရားအတွက်ကိုကုန်နေတာ။ဒုက္ခနာကိုအတွက်ဟုတ်ပြီလား။သူဘုရားအတွက်ကုန်တာလား။မမကြီးသူဘုရားအတွက်ကိုကုန်နေတာ။ဒါနဲ့အဲ့ဒါလောက်နဲ့ဒီကောင်ကြီးကလည်းသုံးမဒီကောင်ကြီးကတော့ပြတ်ဘယ်အမှန်ကိုလိမ့်နေကောင်းတာကြီးပြောရလိမ့်နေကောင်းတာကြီးကအောက်လိမ့်နေချက်လိမ့်နေအောက်လိမ့်နေဟိုတင်နဲ့ချက်လိမ့်နေဒီကလိမ့်နေပြန်ဟိုတင်နဲ့ဒီကနေ့ဘာမှလက်စိတ်ချက်ပြတော့တစ်မှမပါဘူးဒီဆန်းစပယ်ကထိုးထိုက်တယ်ကလည်းအပူရလောက်ထားလိုက်ကြတယ်ကလည်းနဲတာဒီတိုင်းနဲ့စိတ်ကြကြံရလို့ကောင်းတယ်ဒါတော့နော်ဒါတော့ငါတို့ဘယ်ကြောင့်ကောင်းပြီလားဒီတော့ဒုက္ခသစ္စာဆိုတာပါလေဒီလိုနဲ့နာပြီဆိုပြီးခင်ဗျားတို့ကြည့်လို့ကောင်းတဲ့ဒုက္ခသစ္စာအားရဆွဲရတယ်ဒါကလည်းကွက်တော်ရတယ်ဘုံမှုတားနေတဲ့ကဒီကုသိုလ်တွေနဲ့လည်းကုသိုလ်ကံကမိမကုသိုလ်ကံယောက်ျားဒီတော့ဒီဟာကသံဃာမရဏတာဒီကလည်းသံဃာမရဏတာသံဃာမရဏတာလည်းနော်ဒုက္ခသစ္စာဒီတော့လည်းသံဃာမရဏဟုတ်လားအကုန်ဒုက္ခသစ္စာဝိုင်းထားတယ်မို့ဒါကြောင့်ဒုက္ခသစ္စာဝိုင်းထားခြင်းကသဘောလုံးသဘုံလုံးဒီဖြစ်တဲ့ဒုက္ခသစ္စာနောက်ဖြစ်တဲ့ဒုက္ခသစ္စာသိဆံဖြစ်လေအပေါ်ရင်းနေတယ်ဒုက္ခသစ္စာဥဒ္ဒမတော်ဒါကြောင့်ဒုက္ခသစ္စာပါခြင်းနဲ့ဒီလိုလိုသတ်လိုက်ဒါကြောင့်ဒုက္ခသပိဉ္စင်နာသတံဃာတော့ဟုတ်လားဘာဝနာနဲ့ခန္ဓာရတုကတတ္တဘာရကပုဒ္ဓိကုသံပုဒ္ဓိကုသကနာစေဝံမြာရဟချားလို့ဒီလိုပဲမနာနဲ့ရက်ပတ်တယ်များဘာသာသူပုဂ္ဂိုလ်ကြီးပဲဟုတ်လားကျင်းလူရင်းနဲ့ဆန္ဒရှိရရှိငါတို့အားထုတ်ကြည့်ပါအားထုတ်လို့ရှိရင်ဒီလိုဆက်ဆက်ဒီတိုင်းနဲ့ပေါ့ဒီလိုသာသူဒါပါလေဒီလိုကြောင်းနဲ့လည်းနေတာပါလားဒီလိုအိုးအိုးကိုညှက်နေတာလားဆိုတော့ဒါလည်းကုန်ပေါ်လာပါလိမ့်မယ်ကျမ်းလားအဲ့ဒါလည်းကြားလို့ဆိုကြည့်ရဟုတ်ကဲ့နဲ့တော့ရမယ်ဒါကနဲ့တော့ပါလို့ပါဒါကဗရန်ကူဗရန်ကူနဲ့ဓာတ်နဲ့ဓမ္မကိုပြည့်ဟုတ်လားဒီကလည်းသဘောနောက်ကညတော့တောင်းထားတာတွေကကြံဖူးနေတယ်ဒီကခိုင်းတာဟုတ်ကလားကြံခေါ်လို့ရှိရင်လည်းဗရန်ကိုတော့ဘုန်းကြီးတို့ထုတ်ကြလိုက်ပါပဲအဲဒီကပြန်ပြီးတော့တောင်းပြရဘူးဆိုပြီးဗရန်ကပြန်ထုတ်ဖို့ဟမ်အဲဒီကတော့ဘာသာသားလေးပါလားသံဃာသမီးတွေပါလားဆိုရင်မတိရဝိဇ္ဇာနဲ့တဏှာမလားအဲ့ဒါကြောင့်ဆိုလို့လည်းဆိုကြအတိုင်းကျက်လဲမှာပဲဒီလိုလားတော့ဆိုလို့လည်းရှင်ကြပါလေဒါကသံဃာတွေကကျေရပေါ့ဘူးကျေရပေါ့ဘူးသာထုရတွေကဘယ်လိုသာထုရဘလောက်မှလုပ်ထားတယ်
များကြီးတယ်ဘုရားတာရုံခေါ်ပါလို့ခင်ဗျားများတယ်နော်ဒါတယ်မတို့တုံးဆောက်ရုံကလည်းနေလုံးလုံးတနည်းလည်းနေလုံးတော့ကလည်းမှားလိုက်ဖြစ်ဖြစ်နားလည်းကမှားလိုက်ဖြစ်ဖြစ်နှာခေါင်းမကောလဲရလည်းကောဒီလည်းကောအဲဒီအမှားမှုတွေကလည်းဘာတွေလုံးနေတာလဲဆိုတော့ဓာတ်လုပ်တဲ့ဆေးရုံတန်ပတ်ဆေးလုပ်တဲ့ဆေးပဒံလုပ်တဲ့ဆေးရုံလို့သင်္ကေတထားတာဘယ်လိုပါရှိလို့လဲဒါနဲ့မရှိဘူးလို့သင်္ကေတထားတာအဲ့တော့ညာတော့ဓာတ်တွေလုံးမနေပါနဲ့နေရင်းသုံးရမှာကြတယ်ပဒံထုတ်ရတာလားလို့ပါကြဘာမလုပ်ကြပါနဲ့ဟုတ်ပလားတန်ပတ်မလုပ်ကြပါနဲ့ဒီလိုမှာကြတာကအဲ့တော့ဒီလိုမှလည်းအလုံးကြတာမှာဘင်္ဂလားကြီးဆောက်လိုက်နေကြလို့တဲ့လားမလို့တော့အဲ့တော့ဘုန်းကြီးလိုကြတာဘာကိုသဘောကျတရားဆိုတာကိုသဘောကျဟုတ်လားခင်ဗျားတို့အနေဆိုင်ကဘာလုံးကြပဒံကိုလုပ်တယ်ဓာတ်ကိုလုပ်တယ်တန်ပတ်ဆိုကြလို့ဝိရိယပါလို့ဆိုတော့တောက်ဖို့မတ္တိယပါလို့ဓမ္မတိယပါလို့တောက်ဖို့ပြီးအဲ့ဒါကရမဏကြီးကတောက်ဖို့လို့ရှင်းတယ်တောက်ဖို့လို့သူကျန်တာကောင်းတယ်ကျန်လို့ရအဲ့ကရမဏကလည်းမသိရအဲ့ဒါလည်းမသိလို့တောင်းတာမသိလို့ကျန်တာမဟုတ်လားဒါမသိလို့ကျန်တာတောင်းတာမဟုတ်လားမသိလို့ကျန်တစ်ခုတိုးပြီကောင်းခုလို့ကြမသိလို့ကျန်တဲ့တရားတစ်ခုတိုးမသိလို့ကျန်တဲ့ရရင်စားတယ်မသိလို့ကျန်မှုကလည်းနေတိုင်းနေတယ်ဟုတ်လားမသိလို့ကျန်တာပဲမသိလို့ကျန်တာပဲဆိုတော့ဆရာကြီးဒါလည်းနေရင်ပထမရတယ်ခင်ဗျားတို့မပေါ်လိုက်တဲ့သူမပြောပါဘူးရှင်းမလားမသိဘူးတန်းလို့ကြားလို့ဟမ်ဒါဆိုရမှာပဲဒါမကြည့်ရင်မဖြစ်ဘူးဒါမကြည့်ရင်တန်းမဖြစ်ဘူးဒါမကြည့်ရင်တန်းမဖြစ်ဘူးကြောက်ရှင်းမလားဒါတော့လည်းအားလုံးရရမှာလေခင်ဗျားတို့ကတရားရှိတာဒီတဏှာကဘုရားကဒီလိုကြည့်ခင်ဗျားတို့ဒီဘုန်းကြီးကိုစစ်စိတ်နေတာကပြကြတယ်ဟုတ်ကဲ့ဒီအမှုပြောလေးလေးအားလုံးကသနာရဖြစ်နေပြီပေါ့ဒီရာမျိုးကလည်းဆက်လိုက်တဲ့စစ်စီကြားလို့ရတာမလို့မလို့ကြားလို့မကြားလို့လည်းဘာကိုတုတ်ကျင်ရမယ်ဆိုတာကတော့မတ်သားပါမခင်ဗျာဘယ်မှာလဲဘာကိုဒါပြောကြမှာလေပြိဿမှုကကြလဲနေလဲနေတာပဲဟာလဲတာကပြောမှာဟုတ်ဒါကလည်းတော့တော့မယ်ဆိုတာကမပါဘူးပါသေးရဲ့မပါတော့ဒီကလဲနေရတယ်လဲနေတာရှိတာပဲသူကဘာကြည့်လို့ဘာမှမကြည့်ပါဘူးအဲ့ဒါပြောပါနဲ့တဲ့အဲဒါကြောင့်ဘုရားဓမ္မကြီးဟိုဘာမှမကြံထားတော့ဟိုနားကျန်ထားတော့လည်းသက္ကနာဘာရနေဒီကရာဒီကံဘောရကူလိုက်ဟုတ်လားလူဘာနေဒီကရာပါကူလိုက်တော့သိဘကူတယ်သိဘနေဒီကရာတခါမွေးဝါကူတယ်မွေးဝါနေဒီကရာလူဘာတခါပြန်ကူတယ်ဒါကလည်းလည်းကတော့အရင်ဝတ္ထုရှိတယ်မလားဟေးအဲ့ဒါတော့ဒီလဲလဲကတော့လေဒါဆိုရင်နဲ့ကလားအဲဒီတော့ဒီလဲလဲဒီကရာလဲလဲကရာမဥဒိပါရရှိတယ်ဟုတ်လားဒီကနေ့ဥဒိပါမဖြစ်ဘူး။အဲဒီကတော့ဂရမဏအဖြစ်ပြောတော့လွတ်တယ်။အဲ့ဒါဘုရားပြောတဲ့နေရာဆိုရင်းကြီးလား။ဝိဇ္ဇာနဲ့ဓမ္မပဲဆိုတော့ဘောကြတယ်။ဝိဇ္ဇာနဲ့ဓမ္မပဲ။တောင်းတဲ့ကရမတို့ဒီပဒံကျိုးကိုရေးကြည့်။ပဒံကျိုးကိုရေးကြည့်တယ်။ပဒံကျိုးရင်တောက်ကြည့်ကြ။တောက်ကြည့်ကြရင်ဓမ္မကိုဒီနေ့မြေပေါ်မှာကြားနေတယ်။မလိမ့်နိုင်တော့ဘူး။လိမ့်နေမှာမလိမ့်နိုင်တော့ဘူး။ဒါနဲ့တရားဓမ္မတွေပါတော့ဘရံဆိုတော့လည်းဒီကအလုပ်ပဲလို့ဆိုတော့သဘောကျတယ်။ဒါကလည်းဘရံဆိုရမယ်ငါတို့စုံနေတာနော်။အဲ့ဒါကလည်းနေလို့နဲ့ဒုက္ခကြီးကဒီလိုလဲနေတာပဲဆိုတာဒီဆက်ကြသဘောကျတယ်။ဘရံဆိုတော့မယ်ဆိုတော့ဇာတာပဲခင်ဗျားတို့ဘုရားကံထားတဲ့လုပ်ကိုအများကြီးရှင်းတာပဲ။ဟုတ်လား။ဒီမှာစိတ်တဲ့ဘက်ကိုစိတ်ကြည့်ဘုန်းကြီးကဟုတ်လား။ဒီကအမှားတခါတည်းလည်းဖြစ်တယ်။တခါတည်းတော့တာဖြစ်တယ်။တခါတည်းကဝိသုကိစ္စပေါ့။တခါတည်းအဲ့ဒီကပြန်လာတာပေါ့နော်။ဟုတ်လား။ဒါလည်းမဟုတ်ဘူး။တခါတည်းကျတော့ဘာမှမလုပ်ဘူး။တခါ
တယ်လာတယ်ဒါကြတော့ဘောင်းမရတဲ့ကြည့်တယ်လာကြတာမလာဘူးလားအဲ့ဒီပေါ်တဲ့စိတ်ကြီးခဏလည်းကမ်းလောဘလည်းရှိတယ်ဒေါသလည်းရှိတယ်မောဟလည်းရှိတယ်ဝိသုဒ္ဓလည်းရှိတယ်ကြာလန့်တာလည်းရှိတယ်ကုသိုလ်လည်းရှိတယ်ဟုတ်လားအဲ့ဒါသိရပြီးတော့နောက်ကနေလာခြင်းတဲ့စိတ်တွေရှိနေလာခြင်းတဲ့စိတ်တွေရောအဲ့ဒီစိတ်တွေပေါ်တိုင်းပေါ်တယ်ငါတို့ဥပဒနာရှိတယ်စိတ်တွေပေါ်တိုင်းပေါ်တိုင်းဥပဒနာရှိမတော်ခြင်းတဲ့စိတ်တွေပေါ်လာတယ်ဘာကြောင့်ပြတ်တာလဲဆိုလို့ရှိရင်ဒီစိတ်ကစိတ်ပြတ်တဲ့ဒုက္ခသစ္စာလေးဟုတ်လားဒါကြောင့်စိတ်တွေပေါ်လာရင်ဘယ်လိုရှိမလဲစိတ်ပြလည်းရှိတယ်စိတ်ပြလည်းရှိတယ်ရှိလို့ရှိရင်ရှိလို့ညာရင်းပေါ်ပဲကြာမရတာကြောင့်စိတ်ဖြစ်တဲ့ဒုက္ခသစ္စာဖြစ်မှာရှိလို့ညာရင်းမဂ္ဂဒုက္ခဆိုလို့ရှိရင်မဂ္ဂဒုက္ခဆိုတော့ဝိဇ္ဇာပဲဟုတ်လားဝိဇ္ဇာဖြစ်တယ်လားဝိဇ္ဇာဖြစ်တဲ့ပုဂ္ဂိုလ်ကြတော့ဒီစိတ်ကလေးမျိုးဒုက္ခဒုက္ခစိတ်ကလေးမျိုးမကလို့ရင်လည်းရတာမလို့ကျင်တော့ဆိုတော့ဒီကားလို့ဆိုရင်ဓမ္မသေးတာပဲဓမ္မသေးဝိဇ္ဇာနဲ့ဓမ္မမသေးဘူးလားဒါပြီးသိရတဲ့ပုဂ္ဂိုလ်မှာကျအဝိဇ္ဇာကဝိဇ္ဇာဖြစ်ဟုတ်လားသနာဝတ်ဖြစ်ဒါကြောင့်တာကျင်တဲ့စိတ်ကလေးရှိရင်လည်းစိတ်ဖြစ်လို့ရှိရင်လည်းဝိဇ္ဇာနာသံဖြစ်ဟုတ်လားသူ့စိတ်ကလေးပေါ်လာတယ်ဖြစ်ဖြစ်တဲ့လို့ဖြစ်တယ်ဟုတ်လားအဝိဇ္ဇာဒီတရားမဖြစ်ဒါကြောင့်လောဘစိတ်ကလေးပေါ်လာတယ်ငါလောဘစိတ်ကလေးဆန္ဒကြတဲ့ပေါ်လာတယ်ဖြစ်ဖြစ်တဲ့တယ်လို့ရှိတယ်လားဒါတော့ရှိတယ်လို့ကျန်ဒါကြတော့သူ့ရဲ့ဉာဏ်ပြီးဝိဇ္ဇာဖြစ်တာဟုတ်လားဒီစိတ်ကလေးမြင်တော့မလို့ကျင်ပါဘူးဘာနာတွေ့တာလဲကျန်လားအဲဒီတော့ခင်ဗျားတို့စိတ်ကြည့်လို့လေစိတ်တဲ့ပုဂ္ဂိုလ်စိတ်ကြည့်စိတ်ကြတဲ့ပုဂ္ဂိုလ်ဝေဒနာရှိတဲ့ပုဂ္ဂိုလ်သုံးမျိုးနဲ့ကြည့်တယ်စိတ်ကြတဲ့ပုဂ္ဂိုလ်ကတော့စိတ်ကလာတဲ့စိတ်ကြီးကိုသိသိစိတ်ကြတဲ့ပုဂ္ဂိုလ်ကတော့အရေးတမရှိဘူးဟုတ်ကဲ့ငါတို့ကမှစိတ်လည်းနေတာဟုတ်စိတ်ပေါ်တော့ပါလို့ကအဲ့ဒါစိတ်တန်ပဒနာပုဂ္ဂိုလ်စိတ်တဲ့ပုဂ္ဂိုလ်စိတ်ကြီးရှိသွားခြင်းနဲ့စိတ်လေးပေါ်လာတိုင်းနဲ့စိတ်ကသွားခြင်းပြီးဖြစ်တာလဲအမြင်နဲ့စိတ်လေးပေါ်လာရင်အမြင်ကလည်းအိမ်နဲ့စိတ်လေးပေါ်လာရင်ဒီနဲ့စိတ်လေးပေါ်လာရင်အဲ့ဒါကမှဆိုတော့မှပြတ်တယ်နောက်ကညာနည်းနဲ့လည်းကြည့်ဟုတ်လားညာနည်းနဲ့လည်းဆိုလို့ရှိရင်ညာဝိဇ္ဇာပဲဝိဇ္ဇာလည်းတဏှာရှိတယ်အဲ့ဒါလည်းဗရာမိကနေဗရာမိပြောလို့ရှိရင်တောက်တယ်သူတို့ကြီးနေဖြစ်တယ်တောက်တယ်လည်းနည်းမှသူတို့ကြီးနေလို့ဖြစ်ပါဘူးကျန်လားအဲ့ဒါရသံကြရမရှိဘူးဘာလို့လဲနဲ့ဆိုနေတော့မှာဝိဇ္ဇာနဲ့တတ်တာသိတယ်ဟုတ်လားအဝိဇ္ဇာနဲ့တဏှာတွေကတော့ဒါကြောင့်မဆက်ရတဲ့ကြရမရှိဝိဇ္ဇာဥဒါကတိဘာလို့လဲနဲ့ဆိုနေမှာငါဝိဇ္ဇာဥဒါကတိဝိဇ္ဇာဆိုတာဝိဇ္ဇာဖြစ်လာပါဟုတ်လားအလောဘဥဒါကတိဟာအနည်းငယ်ကြီးပေါ်လာတယ်ဆိုတဏှာမှောင်ကြီးတော့ပေါ်တယ်ဟုတ်လားအဝိဇ္ဇာနဲ့တဏှာတွေပြောတာပါဝိဇ္ဇာဥဒါကတိကအဝိဇ္ဇာအလောဘဥဒါကတိကဝိဇ္ဇာမှောင်ကြီးကြောက်သွားတဲ့အခါတဏှာရောပြီးဒီကရာပြီးတော့တဏှာမှောင်ကြီးရှိတယ်အဲ့ဒါကဝိဇ္ဇာဥဒါကတိအလောဘဥဒါကတိနာနာဥဒါကတိဟုတ်လားသက္ကုံဥဒါကတိဒါတော့ဒီပညာသက်ရှိတယ်ဆိုပြီးအဲဒီတော့ငါတို့ဝိပဿနာရှိတယ်လို့ရှင်ငါတို့ဝိဇ္ဇာအလောကအကုန်ဖြစ်တယ်ဝိဇ္ဇာလည်းဖြစ်မယ်အလောကရောဖြစ်မှာပဲအဲ့တော့မရှိတဲ့ပုဂ္ဂိုလ်ကြတော့မရှိတဲ့ပုဂ္ဂိုလ်မဖြစ်လို့ရှင်ဗရာမရှိဗရာမကျင်တမ်းမဖြစ်ဒါမကျင်တမ်းမဖြစ်ဆိုင်တယ်ဟုတ်ကလားအဲ့ဒါသတ္တံကြားလုံးရှင်ရတယ်လည်းပတ်လို့ဆိုသူကြည့်ရနေတယ်ကျန်ဘာလို့ကြာဝိပဿနာရှိကျန်လားဒါစိတ်ပေါ်လာတာဘာလို့ကဒါစိတ်ပေါ်လာတာဥပဒနာရှိတာဘာကြောင့်စိတ်လာလဲအိတ်ချင်းစိတ်လာလဲအိတ်ချင်းစိတ်လာလဲအိတ်ချင်းကြီးတက်တာပဲဒါလူချင်းရှိတတ်တယ်ဒီကြာဟုတ်ကလားပြောခြင်းနဲ့စိတ်လေးပေါ်လာရင်ပြောခြင်းနဲ့စိတ်လေးကပြောကိုမပြောနိုင်ဘူးပြတ်တာဟုတ်လားဒါရင်ငါတို့ချင်းချင်းစိတ်လေးလာနော်ဒါကမောင်းနဲ့စိတ်လေးလာမောင်းနဲ့စိတ်လေးလာရင်ဒါမောင်းနဲ့စိတ်လာပြီးစိတ်ပြီးတက်တာပဲလို့ကြောက်ရညာနဲ့လည်းဖြစ်ဘယ်နဲ့ကဒေါသလေးလာရင်နော်စိတ်ပြီးတက်တာပဲလို့စိတ်ဒေါသလေးလာရင်စိတ်ကကြမ်းနေတယ်နောက်တဲ့စိတ်ကလေးပေါ်လာရင်နောက်တဲ့စိတ်ကလေးလည်းဖြစ်ပြီးတက်တာပဲလို့အလုံးစုံကုန်ရှိတယ်ပေါ့အလုံးစုံကုန်ရှိတဲ့အခါကျတော့ရှင်ရှိတဲ့နာဝိဇ္ဇာရှိဟုတ်လားအဲ့ဒါဒုက္ခသစ္စာမြင်တော့ကသမုဒယသစ္စာကမသိဘူး။ဒါမျိုးဒါကြောင့်ဒီကရှိခါရတဲ့ဒုက္ခသစ္စာဒီကမကသစ္စာဖြစ်မှာပဲ။ဖြစ်တယ်လား။ဒါရရသမုဒယသစ္စာဖြစ်တယ်။ဒါလည်းဒီလိုပြောလို့ရှိရင်ဗရံကျိုးကြတော့ဆိုတော့ဘုန်းကြီးဆန္ဒလို့ဒီကကတန်ត្រာလဲရရှိတယ်။တန်ត្រာရဲပြတ်သွားပြီ။ဒါကြောင့်တန်ត្រာရဲသိရ
ya, apa ya? Sangkara ini saya ya, niban saya. Sudah ada betul, saya sudah ada. Masih ada betul. Ya malah. Saya ada di, kalau dia marah, saya ni macam. Jadi lah. Kalau dia jangan di Malaysia ya. Orang saya. Apa nak? Orang aja berbuat. Orang aja berbuat. Mesti orang. Sudah sebenarnya macam ada bahaya. Macam ada sudah. Mesti kabu macam perempuan kabu kabu. Saya ni orang mana itu? Mana? Berangsa di negara, sahaja di negara, tambah segi orang awam boleh Malaysia ni, ni orang jauh di negara orang. Jangan susah. Apa? Ada, ada yang jaga jaga. Betul, susah. Ada, berang ni ada kalau susah. Ada yang jaga jaga ya. Ada, nara jadi, nara holen, julen. Ada, yang jangan. Ni ada ini. Ada, kalau itu dia kalau boleh kita kaji ni ada. Ada, kalau dia dan orang yang sehingga kita kaji ni ada. Ini lain ni lain mana. Tentang kasih lah. Tentang mesti. Ini mesti lain. Ada. Ini mesti lain juga kalau tuan yang mesti dah lu semula. Ada. Kal semula tak suruh. Tetap sampai. Apa ada sini? Ini semua lu kita lah. Ada. Ada juga kami ada malam ni lu kita. Jadi sampai solusi. Ibadah yang itu. Sebenarnya saya juga kena cuci mata. Wah, kita juga kena cuci mata. Subuh ada, jangan. Ada ni lain raja dosa dosa punya mahal. Ada lain raja dosa dosa punya mahal. Lain raja balas dosa dosa jat. Jangan. Lain raja yang balas jat. Dosa dosa jat balas. Dosa dosa jat berbuat dosa orang serah. Kamu jangan itu kaya juga. Apa? Dosa orang serah barang. Itu kaya juga. Lain yang dia sehingga. Lepas datang malam, jangan. Orang dengar ini, kalau dia marah sesuatu ada, dia mesti sudah bisa makan. Makan juga. Ada dengar mahu dia ni lah, kan? Kalau saya ngani, saya pun dia. Ada guru dengar itu dia dengar berapa mesti. Ada orang dia sebenarnya tajuk yang tambah sesuatu. Ada tu, sebenarnya lekar sepayari, saya nak, malam bergaul lekar, kami ada di berang, ada tempat, nara lekar ada di berang di tempat, naik ni ada, macam siapa, tapi lagi berang ni, tu kuali, sebenarnya, tanah sepayari ada pun ni berang, ada, yang korang lagi mana, udan yang macam masih salah je. Dia ni. Orang tahu tu saya mana tahu ya. Orang ni yang orang mai itu bicara, lekar, aku tu tahu tu berani kan. Dia ada macam tu. Udah dengan ini tu. Dengan ini dia ni tahu. Jadi saya sebenarnya alur ni. Jadi berani kalau saya tu ada bisa tahu. Sebenarnya selalu ada. Jaga. Orang dengar tu. Jadi saya sendiri sini, kalau dia ada, tu masuk dia sini. Jangan, kalau dia marah, kalau dia mesti, orang, sebenarnya, ini semua jenis baru mengira. Kalau dia melakukan ni, bagaimana dia melakukan ni, lagi berang suri bah, jarak bulan, lagi berang macam mana, daging dia ni sebenarnya, dalam siapa ni, apa bulan, dia ada sebenarnya. Ini sebenarnya ini ada mana lah. Jadi nak, jadi nak apa? Orang yang sekarang ni, kalau dia kan, sekarang, ada. Jadi hari itu dia sekarang. Tapi lagi dia orang barang tu, mana? Barang dia siapa? Barang dia barang dia siapa? Barang yang dia ni mana? Barang dia zaman naik terus lagi dia, dia. Makanya lagi sekali dia tak salah sekali. Maksud dah. Jangan balik jam. Dia ada. Mana aku ada sesuatu. Masih orang dengar ini, ibarat ada sesuatu. Tapi orang itu cuma ada begitu.
စိတ်ပေါ်လာတယ်ဒီစိတ်ကနာမည်ကံတတ်ပေါ်လာတဲ့စိတ်ရဲ့ဖြစ်တယ်ပေါ်လာတဲ့စိတ်ရဲ့ပြတ်တော့ပေါ်လာတဲ့စိတ်ရဲ့ပြတ်တော့ဘာမှနာမည်ကံနေနဲ့ဒါသိငါသိလောက်နေနဲ့ဘာပြတ်တာလဲပြတ်တာလည်းပြတ်တာလည်းညာနဲ့လည်းရှိနေပြင်းနေလို့ရှိရင်တခါတော့ပြတ်တာလည်းကတည်းကဆက်ရလာတယ်ဒီကညာနဲ့ကတည်းကဆက်ရလာတယ်ဟုတ်လားငါကတည်းကလည်းတဏှာသေးရတယ်တဏှာသေးတယ်ဆိုလို့ရှိရင်ဘယ်လိုလဲဆိုတော့ဝိဇ္ဇာဒီကတဏှာဆိုတော့ဝိဇ္ဇာနဲ့နာမရှိဘူးလားဝိဇ္ဇာနဲ့ဆက်တဲ့ဆိုတော့ဒီကဝိဇ္ဇာနဲ့တွေဖြစ်ရနိဗ္ဗာန်နိဗ္ဗာန်ပဲဆိုတော့ပြောလို့လေလားဒီပရာဏိကြီးတဲ့ဆိုတော့ကလည်းသိကြဘူးမဟုတ်လားဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာနိုင်ငံကျော်ဓမ္မဂတိကဆရာတော်ကြီးများဟောကြားတော်မူအပ်သောတရားတော်များကိုစီဒီလေးစားတပ်ပြများဖြင့်ဝယ်ယူပူဇော်လိုပါဖြင့်အမှတ်163ဘိုးစွန်ပက်လန်းစူပါဟိုက်ဒေသံတွင်ရရှိနိုင်ပါကြောင်းဖုန်း312522694ဥက္ကိုလေးဒေါခင်ဆိုင်မိသားစုအမှတ်68အင်းအလန်းရန်ကုန်မြို့မှာဤတရားစီဒီလေးစားတပ်ပြအားထူထမ်းပါသည်ဟုတ်ရပါဒီလိုစိတ်ကူးတာအဲဒီလိုပြည့်ပြည့်ကလာနေတော့တကားတဲ့ခဏကြာကြလာတာပဲကြာလာတဲ့အခါကျလို့ရှိရင်ဒီလိုပုံတွေပဲနဲ့လုံးမလဲဒီလိုပုံတွေပဲနဲ့လုံးမလဲဟုတ်လားဒီလိုပါလေးသမားတွေလည်းတောင်းခိုင်းပေါ့ဗျာဒီတော့ဆွဲကြရဲ့ပါဆွဲကြရဲ့ခိုင်းတာပေါ့ဗျာအဲဒီလိုဆိုပြီးကာရကားတွေသိခိုင်းဒါနဲ့ဆိုတော်ကြီးကပြောချင်ရန်တာကိုပြဘာလို့ထုတ်တာအဲ့ဒါနဲ့ဒါကြီးသုံးကမလို့ပြန်တာဆိုသုံးကမှာပဲသောတိကာလဘယ်လိုမှမရတော့ဒါနဲ့သုံးကမှာလည်းသုံးပုံပေတိကာလတခါလဲကောင်းနေတာပဲကြွားသွားသူတကားပိတ်ကမှန်းပြီးပေါ်လာဒါနဲ့ကောင်းကကြွားတော့မတတ်နိုင်ဘူးလက်ကျော်လိုက်လက်ကျော်လိုက်ရတယ်ပိကလူတွေကသုံးပြီးအရင်ကချမောင်းမာတွေပါတွေအကုန်လဲငိုပြီးတာလည်းနေကြတာပေါ့ဗျာအမေဖေတွေကအကုန်တက်ပြီးနေကြတယ်အဲ့ဒါဘောရဘာဝိနဲ့ရောက်သွားပြီဒီကာလဘောရဘာဝိနဲ့ရောက်သွားတော့ဘောရဘာဝိနဲ့ကြောင့်ကိုဘောရဘာရှင်ရင်ရတယ်တခါရဲယနေ့အားရနေလာမယ်မင်းလဲကျန်ပြီးကုန်ထားရမယ်လို့မိတ်ထုတ်တယ်မိတ်ထုတ်လိုက်တော့လဲကျန်ထားရဒီကံရရဘာရရကဒီရောက်နေတယ်လို့သွားပြောမှတော်မယ်ဆိုသွားပြောသူရနေမစင်းနိုင်ဘူးရနာတစ်ပါးရောက်နေတယ်အေးရနာတစ်ပါးရောက်မြောက်ကွာနာရဲလိုက်ကိုမရရပါလာစရအမနာနာမကြီးတာပဲသူဘုံဘုံလေးတော့မရမ်းဖြစ်တာလိုက်မှာပဲဆိုပြီးသူလည်းတတ်တော်ကိုလည်းသူပြုပြလိုက်ကြတာပဲလိုက်လာပြီးမေးတာပဲကျန်ရပါလားကျန်ငယ်ငယ်လေးနဲ့ဒီသုဇရနာဒီပေါ်ရုပ်ရည်ဥတာရငယ်တို့ဘယ်နဲ့ကြောင့်ရမ်းဖြစ်ပါတော့ဟိုငါဒီကားလို့ဆိုရင်သရဓမ္မကြီးဉာဏ်နဲ့သရလဲရချာကွာဒီတိုင်းဟောတာသိနေကြလားအနာရှိနေတာနဲ့အလားလွဲရချာတာဟိအသေးရှိနေတာနဲ့အသေးလို့ရရှာခြင်းလို့ပုံမှန်ရှာလို့ရှိရင်တဲ့အသာတော်နေတိုင်းခန္ဓာကိုယ်မဲ့မှုတွေကြောင့်ပြုရရကရှာတာกว่าသင်္ကာရပဥပါရပရှင်ရင်ကသိကျင်လာတော့ဘုံဒါပြန်အရိယာတွေရှာမိခြင်းကဒီကြီးပါလားဗျသို့ပြီးကာလကျက်ပြန်ဟောတယ်မင်းတို့ခန္ဓာကိုယ်ကြီးကိုနေကြီးထွက်နေတာကလည်းမင်းတို့ကနေထွက်လို့ရှိရင်ဝမ်းသာနေတယ်မင်းတို့အသက်တန်းကြီးဆွဲယူသွားပြီးလည်းတည်းပြုတ်ပြီးဟုတ်လားအဲ့ဒါကြောင့်နေကြီးထွက်လာရင်နေကြီးကမင်းတို့အသက်တန်းကိုတရားလို့ဆွဲဖို့နေတာမင်းတို့ကနေထွက်လာဝမ်းသာနေတဲ့ပြီးမင်းမက်သေးကိုနီးပြီးတော့လာပြီးနှုတ်တက်ပေးတာမက်ပြန်နေတော့တာဘာလို့မှာတော့မနေ့ကတော့နီးပဲလို့မနေ့ကတော့နီးပဲလို့နှုတ်တက်ပေးတာလေအဲဒီဟောလိုက်တာဟုတ်ဗျနောက်ကြတော့ဝေဒနာတွေတကယ်ကြီးရဲ့တောက်ရောက်လာတဲ့အခါကျလို့ရှိရင်ဒီဝေဒနာတွေမဲ့ဆိုရီမျိုးတွေနဲ့ငယ်ငယ်လေးတွေလို့ကိုယ်ကဒီဝေဒနာတွေဝေပေးနိုင်ရလားတဲ့ကိုယ်ကိုခံပြီးကိုယ်ကိုသိုံမဲ့အဲ့ဒါလည်းကိုယ်ကိုယ်လည်းကိုယ်စားရအားတရားမရှိဘူးဝေဒနာချုပ်ရနေရရှာမှပဲဆိုပြီးရှာတာပေါ့အနာရှိနေလို့အနာလက်ရရှာတာအရဒဘာရဟောလို့လေတို့ဟာဒီဥစ္စာရဏဘောရတဲ့ကုသနာဘောဝင်ပြီးတာဒီပြည်ကြီးတွေဒီကားလို့ဆိုရင်ငါကငါဥစ္စာမှမဟုတ်နိုင်တာတွေပဲတဲ့ကိုယ်တော်ကိုယ်သေးသွားတဲ့ဆိုကိုယ်တော်သိစားရမှာပဲကိုယ်တော်တခုမှပါရမရှိဘူးတဲ့ကိုယ်တော်သိရတဲ့ခိုင်းမှစားရမှာတော့ကျရံငါးရငါဝိုင်းနေတာဒါရမဟုတ်လားတဲ့ဒါကကိုယ်စားရအားတာမဟုတ်ဘူးဟုတ်လားအမွဲတွေမြင်တဲ့အမွဲလွတ်ရသွားကြတာပဲဗျာဒါရင်ဝဲမှမြင်တဲ့အမွဲလွတ်ရသွားကြတာ
ဒါရောဒါလေးကိုသတလုံးနဲ့တနာကြောင်ခါနေရမှာတဲ့ဘာကျန်ခြင်းကလွတ်ကင်းတာပဲနေရာရှိပါလိမ့်မလို့လို့လိုက်ကြတော့မှအခုကိုယ်ကိုကျွမ်းမှန်းပြီးလို့ကျွမ်းခြင်းကလွတ်တဲ့နိဗ္ဗာန်ရှာလို့ကုသဉာဏ်နဲ့ဖြစ်လာတယ်သဘောကျအဲ့ဒါရန္တာရိရှာမေးရင်ကြောင့်ကောင်းကောင်းသိအဲ့ဒါကြောင့်သူဒီဘာရယနာဖြစ်တယ်ဆိုတာလည်းခင်ဗျားတို့ကောင်းကောင်းသိဒါကိုပြည့်နေပြီဝိပရိနာမဒုက္ခမြင်တာနဲ့သာသနာ့ဘောင်ဝင်ပြီးကြတာအောက်ပရိနာမဒုက္ခဆိုတဲ့နိဗ္ဗာန်ကြီးကိုမျက်မှောက်ပြုရတာဒီဒါရမတို့အလိုလိုပြုတာလားဝိပရိနာမဒုက္ခကြီးကိုအပြစ်မြင်လို့လားအဲ့ဒီလိုပြည့်နေတော့ဒုက္ခသစ္စာလည်းမြင်လိုက်ပါရောမေဃသစ္စာတခါတည်းပေါ်ပြီးအောက်ပရိနာမနိရောဓဆိုတာကြီးအောင်ပြုတော့တာပဲအဲ့ဒါကြောင့်ယန္တာဖြစ်သွားတယ်ဆိုတော့ဘာရပိုက်ရှင်ကလည်းသိသိနာပြီးသူဘာသာနာဘောင်ဝင်နေတဲ့စိတ်ပေါ်လာလုံးပြီးတော့ဓမ္မဒါကြောင့်အများရဲ့ယနေ့တရားမှာတတိချရလို့ရှင်းရှင်းအဝိဇ္ဇနဲ့အဝိဇ္ဇရာဒီတာရဲ့သမီးရှိဝါရဲ့စိတ်ဟုတ်လားအနာရှိရနဲ့အနာချရာရောအသိရှိရနဲ့အသိချရာပါပါလေဒါတွေလိုက်နာနေတဲ့ပုဂ္ဂိုလ်ဒီကားလို့ရှင်းရှင်းဝိရှိရနဲ့ဝိချာနာရှိရနဲ့နာချသိရှိရနဲ့သိချဆိုတော့နောက်နာရတယ်နောက်နာရတော့အနာရကသေးသေးပဲသူကလက်ဆိုတော့ဟိုပုတ်ဒီကုန်းတယ်အနာကြီးကဘာဖြစ်ဒီရတဲ့ဓမ္မတွေအနာကြီးနဲ့အနာချတော့သံဃာကြီးကရှည်ကြီးမနေဘူးလားအဲ့ဒါကြောင့်ဓမ္မတို့ဝိပရိနာမဒုက္ခမြမအောက်ပရိနာမဆိုတဲ့မဖောက်ပြန်တဲ့နိဗ္ဗာန်ရမယ်ဆိုတော့အနာမြမအနာပြောက်တာကိုသဘောကျမယ်အနာမမြဲတဲ့ပုဂ္ဂိုလ်ကြီးအနာပြောက်တာကိုသဘောကျနိုင်မှာဒါပြန်ကိုယ်ကိုယ်ကအနာပေါင်းမလို့ရှိတယ်ဆိုတော့ဝေဒနာသုံးခုအနာရင်းကြီးပဲရှိပါဝိပရိနာမဒုက္ခရအောင်ပြလိုက်လို့ရှင်အောက်ပရိနာမနိရောဓနိဗ္ဗာန်သိသိချာချာရတယ်သဘောကျတဲ့ဒီရင်တော့ကြ